Hello, hello, my mingla wa. Kani wa di ni maro. Kani ga Starting House Entertainment ye SH Festival Audition. Let's play bo no. Ai audition ne patat pi yo pya pi ma phit par. Ai lo di audition ko kani ko bo no la tin khai tha de. Nyama le ri shi ye twa bo no. Di ni ma di mi ya me phit par. Ai lo yin song bo no Starting House Entertainment company ko cha pu le tu le shi me. Ma cha pu le tu le shi me. Da bi mai kani video ri ko chi la da cha ye tu ri ka lo da di entertainment ne patat pi yo tin ma me bo no. Ba lo le so kani ga di entertainment sa thong pi pi chin.
အဲ့လိုမျိုးသူတို့ဘက်ကနေပြီးတော့ဆက်သွယ်ခံရတဲ့သူတွေကကြတော့ဒီ study house မှာ training ဖြစ်လာဖို့အတွက်အခွင့်အရေးရရှိမှာပဲဖြစ်ပါတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒါကတချို့ audition တွေလိုမျိုး training မပေးတာကြီးပါရင်မဟုတ်ဘူးပေါ့နော်ဒီ audition မှာပြိုင်လို့ရှိရင်ကျိန်းတွေပေါ့အောင်လို့ရှိရင်ပေါ့နော် training ဖြစ်မဲ့အခွင့်အရေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒါက2004နဲ့2011အတွင်းမှာမွေးရဆိုရင်မဖြစ်မနေရှောက်တင်တဲ့ audition ပါပေါ့နော်audition ရှောက်နီးကိုပေါ့နော်ကနေမလုပ်ရတော့ပါဘူး message မှာရိုးရိုးစာရေး video တွေပို့တယ်လို့မျိုးပဲပို့ရတာဖြစ်တဲ့အတွက်ပေါ့နော်အကယ်၍ကိုပို့ပြီးလို့မသေးကြဘူးလို့ထင်ရင်တော့ကနေကို messenger မှာပေါ့နော်လာပြီးတော့မေးလို့ရပါတယ်ပေါ့နော်ကနေအကောင့်မှာတော့လာမမေးပါနဲ့ပေါ့နော်page ရဲ့ messenger မှာလာမေးပြပါဘာလို့လဲဆိုတော့ကနေအကောင့်မှာကကျတော့ကနေက message တွေဝင်မကြည့်ဖြစ်လို့ပေါ့နော်လက်တော်တော်မှာအားဒါကြောင့်မလို့ပါအခုကနေပြောရရမှာပေါ့နော်မရှင်းတာပါညာတခုခုတော့ရှိကောင်းရှိနိုင်နေပေါ့နော်အဲ့တော့အဲ့လိုမျိုးမသိရရှိမယ်ဆိုလို့ရှိရင်မရှင်းတာရှိမယ်ဆိုလို့ရှိရင်ကွန်မန့်ထဲမှာမေးခဲ့လို့ရပါတယ်ကနေဖြေပေးပါမယ်ပေါ့နော်ဒီမှာကတချို့စာကကနေထည့်ပြောခြင်းမင်းတက်တက်လောက်အောင်มาဖြစ်တဲ့အတွက်ပေါ့နော်အဲ့တော့လောလောဆယ်တော့ဒါလောက်ဆိုရင်တော့ဒါပြည့်စုံပြီပေါ့နော်ကဲမရှင်းတာရှိမယ်ဆိုရင်တော့ကွန်မန့်မှာမေးခဲ့လို့ရပါတယ်လို့နောက်ပြီးတော့ပေါ့နော်ဒါက Instagram ရဲ့message ကနေပဲပို့ပြီးဖြေရမှာဖြစ်တဲ့အတွက်ဒါတကယ်ကိုလွယ်ကူတဲ့ audition ပေါ့နော်အဲ့တော့ကိုယ့်ရဲ့ video က MB အဲ့လိုမျိုးဘယ်လိုပြောမလဲအရင်များနေလို့ short တာတော့ဘာလို့အဲ့လိုမျိုးလုံးစရာတော့တိတ်ပြီးတော့မလို့တော့ဘောနော်တခြားဟာတွေလို့ email လိုမျိုးကိုယ့်ရဲ့ video ရောက်မရောက်တွေပါစိတ်ပူနေစရာမလိုဘူးဘောနော်အဲ့ဒါလေးတခုတော့ရှိပါသေးတယ်တော့အဆင်ပြေမယ်လို့တော့ထင်ပါသေးတယ်အကုန်လုံးပဲဘောနော်အဲ့တော့မသိရရှိမယ်ဆိုလို့ရှိရင်လည်းကွန်မန့်မှာ make လုပ်ရပါသေးတယ်လို့အားလုံးကျေးဇူးတင်ပါတယ်နောက်ထပ် audition တင်တဲ့သူကိုကနေပြန်လာခဲ့ပါမယ် bye bye